အဲ့ဒီလို base သွားတဲ့ email လေးကိုချုပ်ဖို့အတွက်ဆိုလို့ရှိရင် အရင်ဆုံး mail လေးတစ်ချောင်းဆွဲမယ်နော် mail လေးတစ်ချောင်းဆွဲမယ် ဆွဲပြီးသွားလို့ရှိရင် အဲ့ဒီ mail ပေါ်မှာ ဒီလို mail လေးတောင်းမှန်ပေးရန်လေးနဲ့ ဒီလို mail လေးကိုကင်လိုက်မယ်နော် တောင်းမှန်ပေးရန်လေးနဲ့ ဒီလို mail တောင်းမှန်လေးဖြစ်အောင် ဒီလို mail လေးကိုကင်ပေးမယ်နော် ဒါလေးဒီ တောင်းမှန် ဟိုဘက်ဒီဘက်နော် တောင်းမှန်လေးကိုကင်ပေးမယ် ကင်ပေးပြီးသွားလို့ရှိရင် အဲ့ဒီအပေါ်ကို 15 လက်မ နော် 15 လက်မတက်ပေးမယ် ဒီပေါ် နော် ဒီပေါ် 15 လက်မတက်ပေးမယ် တက်ပြီးသွားပြီလို့ရှိရင် ဒါလေးက တောင်းမှန်လေးပေါ့နော် အဲ့ဒါတက်ပြီးသွားလို့ရှိရင် အဲ့နေရာကနေပြီးတော့ ဒီလက်ချမ်းကို တစ်လက်မ ဟိုဘက် တစ်လက်မ ဒီဘက် တစ်လက်မ နော် စင်တီနဲ့ဆိုရင် 2.5 စင်တီ အဲ့လိုမျိုးလေးနော် 8 2.5 2.5 နော် အဲ့လိုမျိုးလေးယူလိုက်မယ် ယူပြီးသွားရင် ဒီဘက်ကနေပြီးတော့ နှစ်ခွဲလို့တမတ်မှတ်မယ် နောက်တစ်ခါ 5 လို့တမတ်မှတ်မယ် နော် ဒီဘက်ချမ်းကလည်းအဲ့လိုပဲ 5 လို့တမတ်မှတ်မယ် နှစ်ခွဲလို့တမတ်မှတ်မယ် နော် မှတ်မယ် မှတ်ပြီးသွားလို့ရှိရင် အဲ့ဒီတလက်မ နော် ဒီတလက်မလေးနဲ့ ဒါလေးနဲ့ကိုဆက်လိုက်မယ် နော် ဒီပုံစံလေးဆက်မယ် ပြီးသွားရင် ဒီဘက်ချမ်းကလည်း တလက်မနဲ့ ဒီ 5 လက်မကို ဒီလိုမျိုးလေးလှမ်းဆက်လိုက်မယ် နော် ไอ้ปုံซันนี้ยาตัวนี้ดาดีอีนิควဲดาดีนิควဲเนาะဒီကလည်းနှစ်ခွဲဒီကလည်းနှစ်ခွဲเนาะအားလုံးပေါင်းလိုက်တော့9လက်မှဖြစ်သွားတယ်လीเนาะအဲ့ဒါရပြီးသွားပြီဆိုလို့ရှိရင်ဒီအပေါ်ကို half တက်လိုက်မယ်เนาะအဲ့လိုပဲဒီဘက်ချမ်းကလည်း half တက်လိုက်မယ်เนาะတက်ပြီးသွားလို့ရှိရင်ဒီကနေနှစ်ခွဲနဲ့ဒါလေးကိုဒီလိုလေးဆက်လိုက်မယ်ဒီဘက်ကလည်းနှစ်ခွဲနဲ့ဒီလိုလေးဆက်လိက်မယ်เนาะအဲ့တော့ဒီက အရင်ဆုံးမြင်းတစ်ချောင်းဆွဲတယ်15လက်မတိုင်ထောင်လိုက်တယ်ထောင်ပြီးတော့အဲ့ဒီရဲ့အစုံးမှာအဲဘယ်ဘက်ကိုတလက်မညာဘက်ကိုတလက်မယူလိုက်တယ်တခါဒီတောင်းမှန်ရဲ့မြင်းမှာကြတော့အဲနှစ်ခွဲတမတ်နောက်ထပ်နှစ်ခွဲတမတ်ဆိုပြီးတော့တောင်းမှန်ရဲ့ဒီဘက်ချမ်းမှာ9လက်မဟိုဘက်ချမ်းမှာလည်းအဲ့လိုပဲနှစ်ခွဲနှစ်ခွဲဆိုပြီးတော့9လက်မယူလိုက်တယ်ယူပြီးသွားရင်အဲ့ဒီမြင်းနှစ်ခုကို
ဒီဝချမ်းပေါ့နော်ဒီဝချမ်းကဒီမြင်းလေးကိုတန်းလိုက်တော့15လက်မှရှိတယ်တဝက်ဒီခွန်ခွဲလို့ရတယ်နော်တဝက်ခွန်ခွဲလို့ရလို့ရှိရင်အပေါ်ကို2လက်မှတက်လိုက်မယ်နော်အပေါ်ကို2လက်မှတက်လိုက်မယ်တက်လိုက်တဲ့နေရာမှာဒီလိုမျိုးလေးတောင်းမှန်လေးပြန်ယူပြီးသွားရင်ဒီဝချမ်းမှာတစ်လက်မှလာခဲ့သလိုဒီမှာလည်းဒီလိုမျိုးလေးအဲ့လိုမျိုးလေးလာတယ်နော်လာပြီးသွားလို့ရှိရင်အဲ့ဒီလိုမျိုးလေးပေါ့နော်အဲ့ဒီလာပြီးတော့ဟိုဘက်ကိုဟိုဘက်မှာပို့တဲ့ဟာဒီတလမနဲ့နှစ်စိတ်ပို့တယ်နော်အဲ့တော့တဝက်ဒီ6စိတ်လို့ရသွားတယ်နော်အဲ့တော့အဲ့တဝက်6စိတ်နဲ့ဒါလေးနဲ့ကိုဆက်မယ်ဒါလေးနဲ့ကိုဒီလိုမျိုးလေးဆက်လိုက်မယ်နော်အဲ့ဒါသူလေးသူကဒီလိုမျိုးလေးခွက်လိုက်တယ်ဆိုတဲ့သဘောနော်ဒါလေးကမြင်သာအောင်လို့ဒီလိုမျိုးလေးပြတာနော်အဲ့ဒါလေးရသွားပြီအဲ့တော့တမျိုးကိုပြန်ပြောမယ်ဒီတလမနဲ့ဆက်ထားတဲ့ area 15လက်မှရှိရဲတဝက်ဝက်လိုက်မယ်ခွန်ခွဲအပေါ်ကိုနှစ်နလမတက်လိုက်တယ်เนาะအပေါ်ကိုနလမတက်လိုက်တယ်တက်သွားတဲ့အေရီယာမှာမြင်းလေးတစ်ချောင်းဆွဲဒီဘက်ကတလမလို့ပြောတဲ့အတွက်တလမအဖြောင်လေးလာခဲ့မယ်လာပြီးသွားရင်အဲ့ဒီတလမအဖြောင်ရဲ့ဟိုဘက်ချမ်းမှာပိုတဲ့အေရီယာလေးကိုတဝက်ဝက်လိုက်မယ်အဲ့ဒီကနေမြင်းလေးဖြောင်ဆွဲလိုက်မယ်เนาะအဲ့ဒါလေးကသူကဝိုက်လိုက်တယ်ဆိုတဲ့သဘောအဲ့ဒီဘက်ဒီဂျိုင်းဘက်ချမ်းမှာဒါဒီလေပင်ဘက်ချမ်းနော်လည်းရင်သူကဂျိုင်းအဲ့ဒါရပြီဆိုလို့ရှိရင်အကယ်၍တလွာပဲချုပ်မယ်ဆိုလို့ရှိရင်တစ်ထပ်ပဲချုပ်မယ်ဆိုရင်နှစ်လွာညှက်ရမယ်အကယ်၍ဒါပဲချုပ်မယ်ဆိုလို့ရှိရင်လေးလွာလိုပါတယ်ဒါမျိုးလေးလွာနော်အဲ့ဒါဆိုရင်ဒီချက်ဒီဟာလေးကိုညှက်ချလိုက်ပါမယ်နော်အဲ့လိုလေးရသွားပြီနော်ရသွားပြီလို့ရှိရင်ဒီချက်တို့ကအောက်ဖက်မှာအောက်ဘက်မှာဒီဟာကိုကျိုးလေးနဲ့ပြန်ချီမှာเนาะကျိုးလေးနဲ့ပြန်ချီမှာဒါနှစ်လွာယူရယ်เนาะကျိုးလေးနဲ့ပြန်ချီမှာကတမျိုးကဘိုက်သားပေါ်ရဲတယ်ဆိုရင်ကျိုးရဲ့အနံကို3လက်မပဲယူပေးပါအကယ်၍ဘိုက်သားမပေါ်ချင်ဘူးဆိုလို့ရှိရင်5လက်မယူပေးပါအရှိရကြတော့3နောက်တမိုက်နံအနံရှိသမျှအကုန်ယူမယ်63လက်မပေါ့เนาะ63လက်မယူမယ်3လက်မသို့မဟုတ်5လက်မနဲ့ယူမယ်เนาะအဲ့တော့အဲ့ဒီ3လက်မသို့မဟုတ်5လက်မရဲ့အရှိက63လက်မရဲ့အလဲမှတ်လေးမှတ်ထားမယ်เนาะမှတ်ထားပြီးတော့တမျိုးဘလို့ချုပ်လဲဆိုတော့ဒီမှာကြည့်အကယ်၍ရင်သားပေါ်တာကိုဝရဲတယ်ဆိုတဲ့လူတွေကဒီအလဲမှတ်လေးနဲ့ဒီကျိုးရဲ့အလဲမှတ်လေးနဲ့ဒီလိုလေးလာဆိုင်ပြီးတော့ဒီလိုမျိုးလေးဆွဲတွန့်လေးတွန့်လိုက်ရုံပဲဆွဲတော့ကလည်းဒီကနေဒီအင်ဒီယာဆယ်လက်မဆိုတဲ့အခါကျတော့အနည်းဆုံး5လက်မထိဆွဲလို့ရပါတယ်เนาะ5လက်မထက်တော့သေးလို့မရတော့ဘူးเนาะ5လက်မအထက်သေးလို့မရဘူး5လက်မဆိုရင်ရင်သားလည်းပေါ်တယ်ဘေးသားလေးလည်းအနည်းငယ်အလစ်တဲလေးပို့
နော်အဲ့ဒီခါကျတော့အကယ်၍လုံနေလုံပေါ့နော်လုံလုံလေးဝတ်ချင်နေဆိုရင်သူကခုနှစ်လက်မထိဆွဲတွန်းတွန်းဒီဘက်ကလည်းခုနှစ်လက်မထိဆွဲတွန်းတွန်းဒီအောက်ကကျတော့ဒီအလယ်လေးနဲ့လာပြီးတော့ဆက်မယ်အကယ်၍သမီးတို့ကရင်သားပေါ်တာကိုဟိုမဝေရဲဘူးပေါ့နော်မဝေရဲဘူးဆိုခဲ့လို့ရှိရင်ဒီဘက်ချမ်းကနေဒီခွဲဒီဘက်ချမ်းကနေဒီခွဲနော်အဲ့လိုအမှတ်လေးမှတ်ပြီးတော့အဲ့ဒီဟာပေါ့နော်ဒီဒီခွဲအမှတ်လေးကိုမှတ်မယ်မှတ်ပြီးတော့ဒီလိုမျိုးလေးကကြည်လေးနဲ့တောက်ထားနော်အကြည့်လေးနဲ့တောက်တာတောက်ထားပြီးတော့အဲ့ဒီခါအမှန်လေးနှစ်ခုဒီလိုမျိုးလေးထပ်လိုက်မယ်ထပ်ပြီးတော့မှဒါလေးကိုဆွဲတွန်းတွန်းနေဖြစ်စေဒီလိုအထက်တွန်းလေးဖြစ်စေပေါ့နော်ကိုကြိုက်တယ်လို့ပေါ့နော်ကိုကြိုက်တယ်လို့အထက်တွန်းလေးဖြစ်စေဒါပေမဲ့အဲ့လိုမျိုးထပ်လဲပဲဒီရဲ့အလယ်မှတ်နဲ့ဒီအောက်ကကျိုးရဲ့အလယ်မှတ်နဲ့ကတော့လုံးဝကွက်တိဖြစ်နေရမယ်နော်အဲဒါရင်သားမပေါ်ရဲတဲ့လူကဒီလိုမျိုးလေးထပ်မယ်နော်အဲ့ဒီခါကျတော့ဒီကျိုးကိုကျတော့ဒီလိုမျိုးဒါလေးနဲ့ဆက်လိုက်ပါဒါအဲဂုတ်မှာပေါ့နော်ဂုတ်မှာဒီလိုမျိုးလေးသွားချိတ်တာနော်ကိုမအလိုမျိုးလေးသွားချိတ်တာအကယ်၍တူးလေရဒဘတ်ချုပ်ချင်တယ်ဆိုလို့ရှိရင်တမီးတို့ကဘာလုပ်ရမလဲဆိုတော့ဒါမျိုးကိုဒီလိုမျိုးတွဲထားတဲ့အလွှာနှစ်လွှာယူရမယ်အဲ့တော့ဒါလေးကအဲဒီဘက်ချက်အတွက်နှစ်ခုဒီဘက်ချက်အတွက်နှစ်ခုဖြစ်တယ်ပြီအားလုံးပေါင်းတော့၄ခု၄ခုကိုနှစ်ခုကိုအရင်တွဲမယ်နောက်နှစ်ခုကိုတွဲမယ်တွဲပြီးသွားတဲ့အဲ့နေရာလေးကိုဒီကနေပြီးတော့ဒီဘက်ချက်ကိုတစ်ချောင်းချုပ်မယ်ဒီဘက်ချက်မှာချုပ်ချောင်းတစ်ချောင်းချုပ်မယ်ချုပ်ပြီးသွားမှဒီအပေါက်ကနေပြီးတော့ပြန်လှန်ထုတ်ပါနော်ဒီအပေါက်လေးကလည်းပြန်လှန်ထုတ်မယ်ထုတ်ပြီးသွားမှဒီပေါ်လေးကိုယူမယ်တကယ်ရွေးသမီးတို့ကလေ노ပရာဝတ်ချင်တယ်ဆိုရင်အဲ့ဒီမှာအုံကွက်လေးတောင်ထည့်လို့ရတယ်တိလားเนาะအလုံးတင်းဒါလေးကိုယူမယ်ဒီအရှိကအဲ63လက်မ3000ကျော်ပေါ့เนาะအဲ့တော့ဒီကလက်မက3လက်မ3မဟုတ်5လက်မနဲ့သူကဒီလိုမျိုးလေးချုပ်ပြီးသွားလို့ရှင်နောက်ဖက်မှာပတ်ပါဒီကျိုးကလေနောက်ဖက်မှာအရှင်ချီမှာပခုံးမှာဂုတ်မှာကသူကအသေးတိုင်းလိုက်တာเนาะတိုင်းလိုက်ပြီးတော့ကျိုးကတော့အရှင်ချီတာအဲ့ဒါရသွားပြီပေါ့နော်ဒီဟာကဒီလိုမျိုးထပ်တာဖြစ်စေဒီလိုမျိုးယူတာဖြစ်စေတမျိုးကြိုက်တာယူလို့ရတယ်အဲ့ဒါပြီးရင်နောက်တမျိုးထပ်ပြောမယ်ဒီမှာက3လက်မဖြစ်စေ5လက်မဖြစ်စေယူလို့ရတယ်လို့ပြောပြီးပြီနောက်တစ်ချက်3လက်မပဲယူပြီးတော့နော်ဒီရဲ့အလျောင်းကို3000ကျော်မဟုတ်ဘဲနဲ့4000ကျော်ယူလိုက်မယ်ဆိုရင်တမျိုးကဘာလုပ်လို့ရလဲဆိုတော့ဒီကနေပြီးတော့ကျိုးကနေနောက်ချမ်းထဲကိုပတ်မယ်ပတ်ပြီးသွားလို့ရှိရင်ဒီဘက်ကနေရှေ့ကိုပြန်လာပြီးတော့ကျိုးကိုနောက်မှချီရမှုပဲနဲ့ရှေ့မှာချီလို့လည်းရတယ်အဲ့ဒါဆိုရင်တော့5လက်မကြီးကများတယ်3လက်မပဲယူပေးပါဘာဖြစ်လို့လဲဆိုတော့သူကကျိုးကနှစ်ကြော့ပြန်လာတာဖြစ်တဲ့အတွက်ဒီဘိုက်မှာလုံသွားပြီเนาะအဲ့ဒီတော့3လက်မကျိုးပဲယူထားပေးပါเนาะအဲ့တော့အကယ်၍ဆွဲသားဆိုလို့ရှိရင်ချုပ်စာလုံးဝမထည့်ပါနဲ့ဒီဟာလေးတွေကိုဒီလိုမျိုးလေးဓာတ်ဆက်လိုက်ပြီးတော့ခေါက်ဒီဘက်ကိုလည်းဓာတ်ဆက်လိုက်ပြီးတော့ခေါက်ပြီးရင်ဓာတ်နဲ့ဒီလိုတွဲเนาะဓာတ်လေးနဲ့ဒီလိုလေးတွဲရင်းနဲ့ဓာတ်ဆက်လိုက်လိုက်เนาะတွဲရင်းနဲ့ဓာတ်ဆက်လိုက်လိုက်မယ်အဲဒီဘက်ကလည်းဓာတ်ဆက်လိုက်မယ်ခေါက်မယ်အကုန်လုံးဓာတ်ဆက်လိုက်ပြီးတော့ခေါက်လိုက်လို့ရတယ်အကယ်၍ဒါဘယ်ချုပ်ချင်တယ်ဆိုလို့ရှိရင်တမီးတို့ခုနပြောသလိုဒီ ਆਈ ကဒါဘယ်ဖြစ်သွားပြီဆိုရင်ဒီအောက်ဘက်ကိုလည်းဒါဘယ်လေးချုပ်ပေးပါနော်ဒါဘယ်ချုပ်တဲ့ခါကျတော့သူကဒီရဲ့အလွှာကို3လက်မလိုချင်ရင်6လက်မပေါ့နော်ချုပ်စာနဲ့ဆို9လက်မလိုယူပေးယူပေးပြီးတော့ထမိတ်စကတ်လေးကပတ်တက်သလိုမျိုးလေးတက်ပေးပါအဲ့ဒါဆိုရင်ဒါဘယ်သူကအငုံဘာမှဓာတ်ဆက်တွေဘာလို့ဘာမှလိုက်စရာမလိုဘူးဒီလိုမျိုးလေးချုပ်နော်အဲ့ဒီတော့3လက်မဆိုလို့ရှိရင်ပိုက်သားလေးနည်းနည်းပေါ်တယ်နောက်မှချီလို့လဲရတယ်ရှေ့မှာချီခြင်းတော့4000ကျော်ကျိုးယူပေးပါအကယ်၍နောက်မှာပဲချီခြင်းလဲဆို3000ကျော်နဲ့ရပြီเนาะအကယ်၍နောက်မှာချီခြင်းလဲဒါပေမဲ့အရန်ကြီးလဲပိုက်သားမပေါ်ရဘူးဆိုရင်5လက်မလေးယူပေးပါနော်ငါလည်းမလေးယူပေးပြီးတော့ဒီပုံစံလေးနော်အဲ့ဒါဆိုလွယ်လွယ်လေးပဲလူတိုင်းချုပ်ဝစ်လို့ရပါတယ်ချုပ်ဝစ်ကြည့်ပါနော်